is Radio Free Asia. The following program is in Burmese. Tarasin ning mingla ba khmyar di kane 2018 khu ne chon la 9 ye Myanmar takre 1380 khu niyo la bi jo 9 ye lwet lat de asha tan RFA ye inga ne nya Myanmar bai season ne ko American Pyongyang Washington DC myo lo ga ni dai ya tan lwin ni ba khmyar. ကျွန်တော်ကနေရင်ကြော်ပါကျမကခင်ခင်ဤပါရှင်အခုထုတ်လွှင့်မဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည9:00နာရီကနေ10:00နာရီထိလိုင်းနိုမီတာ22 kHz 13.63တုံညလိုင်းနိုမီတာ25 kHz 13.8တုံညအားနဲ့လိုင်းနိုမီတာ61 kHz ကိုငါ3တုံညလို့ပြင်RFA Burmese Facebook စာမျက်နှာကလည်းထည့်ရိုက်တိုင်းလွှင့်သွားမှာပါရှင်ဟုတ်ကဲ့ပါဒီကနေ့ညတင်ပြမဲ့သတင်းတွေထဲမှာတော့ကချင်တိုင်းရင်းသားတွေကိုပြစ်မှတ်ထားတိုက်ခိုက်နေရတယ်ရှိတယ်လို့ နောက်တစ်ခါထောင်ချခံတာရတဲ့ကလေးစစ်သားဟောကုအောင်ကိုထွေးကိုဒီကနေ့ထပ်ပြီးရုံထုတ်ခဲ့တယ်ဆိုတဲ့သတင်းပါဝင်တခြားထူးခြားတဲ့သတင်းတွေတင်ပြသွားမှာပါဟုတ်ကဲ့ပါသတင်းတွေအပြီးနားဆင်ရမယ့်စီစဉ်တဲ့မှာတော့နော်ဒီရဟန်းမင်းနဲ့ဆွေဟာဒီလူနဲ့ကင်းကွာနေတယ်ဒါကလူတိုင်းပြောနေကြတာပဲဒါလေးပြောရင်ဟောင်းနဲ့ဆက်ဆက်တိမခံလုပ်တယ်ဆိုတာလဲဒါငံရေးသူကောင်းသမားတယောက်ကိုပြစ
ဒီနေ့ရုံချင်းချင်းနေတွေကြောင်းလဲကြာမှာပါနောက်ပိုင်းမှာတော့လူမှုစီးပွားကျင်းပမှုရင်းဆိုတဲ့အစီအစဉ်ကိုကျမတို့ထုတ်လွှင့်ပေးသွားမှာပါရှင်ဟုတ်ကဲ့ပါမခင်ကြီးခုတော့ကျွန်တော်ဒီနေ့တင်ပြရအောင်နော်ဟုတ်ကဲ့ပါ Now, so yeah, my name is Sanya Dringo, Totin, the Rina, Unirin, Joroa, Tinta, Bimavashi. Okay, Vashi. The Tosisa Ogulaga Asa, Jampa, the Kamuri, now by name, Shilin, Losayama, Yama Lozo Yeta, in the Nebinada, Rohizarigo, Bimatabi, Timongere, Lo, Bangladesh, Joka, the Sakani Mani, Tiny, Rohiza, Doka, the Ria, Biojaja, Gokukabi, Ebi, the Nintanaga, Dikinima, Yitavari. Tilubinata, we go, Bimata, Take Kerago, Lucena Ujoga, Ebigo, Biobiagere, Lule, Evi, the Dema, Popia Tavari. ဒီကနေ့သတင်းဌာနရဲ့အင်တာနက်စာမျက်နှာမှာသတင်းတောက်နီဗီလာဇရုကရေးသားထားပါတယ်ဒီလိုခရီးစဉ်တွေမှာကြုံတွေ့ရတာဟာရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ခဲ့တဲ့ဆိုတဲ့လူမျိုးရေးတုတ်တင်ရှင်းလင်းမှုလူမျိုးဒုတိယအကြိမ်ဒီလူစုလိုက်ပြုံလိုက်တုတ်တံမှုဖြစ်တယ်လို့ဆိုရင်ကြအချင်းတွေတွေ့ရတယ်ဆိုလဲဆိုပါတယ်အနည်းဆုံးဒေသခံကချင်တိုင်းသားတွေကသူတို့အပေါ်လူမျိုးရေးရပြစ်မှတ
ဒီနေ့ဘုဇုတ်ခွန်မော်လို့ကိုယ်ရင်ရရှိရလဲပါဝင်ပါတယ်ကချင်တိုင်းသားတွေပေါ့အကျန်းဖက်တိုက်ခိုက်တာတွေကိုတက်တည်ထောက်ထားတွေနဲ့ဗြိတိန်နဲ့ကုလသမဂ္ဂတန်တမန်တွေကိုပေးခဲ့ပြီးမဲ့အဲ့ဒီထောက်ထားတွေကိုလဲလူရှုခဲ့ကြတယ်လို့ဘုဇုတ်ခွန်မော်ကပြောဆိုခဲ့တဲ့အကြောင်းဒီကနေ့ထုတ်ပြန်တဲ့ Sky News ရဲ့သတင်းတင်ပြချက်မှာဖော်ပြထားပါတယ်ခင်ဗျာ။တိုက်ပွဲတွေကြားမှာပိတ်မိနေတဲ့စစ်ဘေးဒုက္ခသည်တွေကိုအမြန်ဆုံးပြန်ထုတ်နိုင်ရေးအတွက်ဦးဆောင်ဆန္ဒပြရင်းအသေးအဖြစ်မှုနဲ့တရားစွဲဆိုခံထားရသူ၃ရဲ့အမှုကိုပဲ့ဖြတ်ပေးဖို့ဒီကနေ့တင်ပြတာကိုကချင်ပြည်နယ်တရားလွှတ်တော်ကလက်ခံထားလိုက်ပါတယ်။ ပြီးခဲ့တဲ့မေလ31ရက်နေ့ကပြည်နယ်တရားလွှတ်တော်ထံတင်ပြခဲ့တာဖြစ်ပြီးတရားလွှတ်တော်ကရှောက်လွှဲချက်တင်ပြဖို့ခေါ်မဲနေကိုစောင့်ဆိုင်းနေလို့စောင့်ဆိုင်းနေတယ်လို့တရားစွဲဆိုခံထားရသူ၃ဦးတွေက၂ဦး
ตัวอมุไลปะสาวเยปีนี่เนี่ยเตียหลุดออกชื่อนี่อุโมงค์ไซตุกะเปียวบาเลยใช่แล้วสาวอมุเลยสี่เจ็ดเจ็ดนะเลยนะไอ้ลุงไอ้ลุงไอ้ฟ้าสาวเลยเป็นนุ่งก็เลิกขันได้เลยตลาดเราจำอ่ะทีนี้ยังจีอ่ะมันจะยังขอแม่นี่เสียใจอะไรไอ้มาจีโนเชนที่เสียเส้นเราโยงเชิงก่อนอะไรไหม เดี๋ยวเสื้อสุขยาดูดีไปก็มุ่งเชื่อไปบูจินเดียจะกูเดี๋ยวลูกก็เลิกขันในส่วนเจ้าลูกพี่เดียวไปดันสิทธานาเจ้าก็จุดที่อาบูมุ่งจีมีเมื่อกูเส้นข้อจะไปบูว่ามาพี่ไปเลยเจ้าลูกไปก็เส้นข้อจะไปเปลี่ยนเอาปีนี้เดียลูกจะก็ยงจีเชิงสูบีนั่นเป็นชาวเลเจ็บบ่มาไม่ใช่ไม่ยามาเลยพี่ไปเลยแล้วชิมารอปีนี้เดียลูกจะก็มุ่งไฟเมื่อกูเลิกขันทารีจ้วยไอ้เมื่อกูมีจีน่ามีเนี่ยเดียยงมาเสียสิ่งนี้ก็ยัดทับีจงจ
ပါတယ်ရှင်ဒီသတင်းကိုတော့RFA သတင်းတော်မှဝေမှာထုတ်ပေးပို့တာပါကချင်ပြည်နယ်ဝိုင်းမော်မြို့နယ်ကတတော်ဧရိယာထဲမှာတရုတ်တေရှုံကပြောတယ်တရားမဝင်စိုက်ပျိုးနေတဲ့ကုမ္ပဏီတစ်ခုကိုတတော်ဥပဒေနဲ့အရေးယူသွားမယ်လို့သိရပါတယ်မြန်မာနိုင်ငံသားနာမည်ခံပြီးတရုတ်နိုင်ငံသားတွေလာရောက်လုကင်နေတာလို့မနေ့ကကွင်းစင်းလိလာတဲ့အထက်မှာပါဝင်ခဲ့တဲ့ဝိုင်းမော်မြို့နယ်ပြည်သူ့လွတ်တော်ကိုယ်စ
ဒီတော့အရေးအထက်လုပ်နေတဲ့ဟာလေးတော့ကြည့်ကြပါလုပ်နေတဲ့ဂုံမီနာမည်ခန္ဓာတော့မြန်မာနိုင်ငံနာမည်ခန္ဓာပေါ့တော့သုံးသွားတော့သိဖို့ပေါ့ပြီးတော့ဒီဒီကျုပ်တွေလည်းဒီအစိမ့်ပြင်းတက်တော့ခိုင်တာခိုင်ထားပေမဲ့လည်းနာမပါကွန်ပျူတာနဲ့ဂုံမီနာမည်နဲ့သူ့အရေးရာနဲ့လွဲနေတယ်သူ့ဇာတိနဲ့ဂုံမီနာမည်နဲ့တခြားသူ့ကြိုင်တာကိုကွန်ပျူတာနဲ့တခြားအဲ့လိုဖြစ်နေတာပေါ့ဝိုင
ဒီနေ့ပိုင်းတွေအတွင်းမှာတော့ဒီကြီးနာဘမောဝိုင်းမောစားတဲ့ဒေတာတွေတိတိုးချက်စိုက်ပျိုးခဲ့ပြီမယ်ဒီနှစ်ပိုင်းတွေအတွင်းမှာတော့ဒီကြီးနာဘမောဝိုင်းမောစားတဲ့ဒေတာတွေတိတိုးချက်စိုက်ပျိုးလာတဲ့အတွက်ကြောင့်ညရပြဿနာပေါင်းစုံလည်းဖြစ်နေပါတယ်တပြည်နယ်လုံးမှာတရုတ်တရှိမပြောဆိုင်အေကတောင်းကနဲလောက်ရှိတယ်လို့ဆိုရကပြောဆိုထားပြီမယ်ဒေတာခံပြည်သူတွေကတော့စိုက်ပျိုးမြေအေကသိန်းကန
ဒီနေ့ကတော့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 
Tonglo Yama, don't be a PC, go to Shigare, Biro, Leshi, Saint Tia, Way, and Tau Ta, Babiana, they will look Uti Vega, Pio Varishan. So the king with Pidachima, the Amawin, Yaya, yes, that's Pana, Tapu Pastinaha, and you were here. Namaste, let's see, to go a Tau Tapiana, not a new, who lost her maternity, who put the low toll, low ninian, low dama walk. Oh, they are kind of, oh, keep you on me, anybody. สมมุติว่ายีเนี่ยนักการตัวนายจะมาที่อเมริกาเสียชีวิตสูบีปีดูเรื่องการจ่ายจ้างลาลาเจ้าปีเกิดจนลาตัวยันนี่มาปีเนี่ยสุยาพ่อเวงเวจิจูดูเอป้าเวงท่านนักเสียจ้าเวงชีดูเรื่องการเช่าตึกเวงยาวสิสิเอร่าพี่ป้าเลยที่เกิดสันเนี่ยเป็นตัวปีเนี่ยสุยาพ่อการจ้าเวงชีดูเรื่องจะเจ้าอุจิชนะแต่ชุดเวงอุจิชนะเนี่ยปีเนี่ยจะพ่อสาเรชนะเสียรีเนี่ยมันก็สิเวลูกเขยปีรับผู้บ้านพ่อเพื่อการสิสิตัวมาพี่เดลูปีเนี่ยสุยาพ่อการ
ဒီစက်ဌာနလေးလန်တရားချခဲ့တဲ့တွေ့ဖြစ်ကြောင်းတွေ့ရှိရကြောင်းတရားဝင်တွေ့ဖြစ်တယ်လို့လည်းဝန်ကြီးကပြောပါတယ်ရှင်ဒီသတင်းကိုတော့ RFA သတင်းတော်မှတည်ဝင်းမင်းစင်ပေးပို့တာပါနေပြည်တော်သဘူတည်မျိုးနယ်ကတပေကုန်းဝိုင်းမှာထားမဲ့ဘုကြောင့်စံကြေးရုပ်ထုကိုအများဆုံးအကောင့်တွေပေါ်ဖို့သမရဦးဝင်းမြင့်ကတိုက်တွန်းထားပါတယ်ဒါကြောင့်တရားဝင်ခွင့်ပြုစွာထွက်လာတာနဲ့စာပြီးအကောင့်တွေပေါ
ที่ว่าล่ามาชาวไทยก็ผิดเลยอันนี้ใช่ไหมอารมณ์ดีเลยใช่ไหมนั่งนอนจีเกตต์มันเนี่ยจังเลยผิดเลยเนี่ยผิดเลยอะไรจังดีกิจการที่ว่าได้ใช่ไหมนั่นสิอาเซียนอ่ะดูเรื่องนั้นก็คงนั่งนอนจีเกตต์นี่มาแต่สัมปิดได้สัมอันนั้นไปหมดแต่ที่เอาไว้ปีอ่ะมาแต่สัมปิดได้สัมอันนั้นไปอะไรก็คุณมีความจริงอยู่ท่านมาต่างเป็นปีเดียร์เลยที่ยังจะยังอยู่ทุกอย่างยังอยู่ที่มาสองยี่คน ดีเพียดาวเลยดีเส้นยาวตลาดยาวว่าดาวเลยกูรอดาไอ้ตรงนั้นที่เราต่อคราคุณไอ้ตรงนั้นเชื่อเดสแต่ว่าจีกูรายงานอะไรที่มันโดยเฉพาะยุ่งที่มีดอกมาอย่างนั้นเชื่อเราเลยดูแลเรื่องกูอย่างนั้นทำยังไงไปบุเรตไต้ตัวนู้นสิเดลูแต่ว่ากูรายงานว่าดาวอย่างนั้นจะเป็นยังไงเดลูอย่างนั้นกองทัพของกู
ကျွန်တော်တို့ကအခုကုလိုင်းနိုင်ငံကြီးတွေကလည်းထုတ်ထုတ်ပဲကြံတော့ပါလေအဲ့ဒီဘိုးချိုကြီးကိုခြေပိတ်တာတင်9000လောက်အသုံးပြုပြီးအမြင့်ဆက်ရှိပြီလောက်ထုလို့တော့မှာဖြစ်ပါတယ်ကုန်ကြစည်းကိုတော့တိမောင်2000လောက်ရှိမယ်လို့ပြောပါတယ်တိုင်းနေပြည်နယ်လိုက်ဘိုးချိုကောင်ဆန်ရုပ်ထုတွေထုလို့ထားရှိနေကြပါမယ်ဘိုးချိုရဲ့မြင့်နာတင်မြင့်နဲ့မတူတာနဲ့ပတ်သက်ပြီးဝေဖန်တာတွေလည်းရှိနေပါတယ
ဒီနေ့ကျွန်တော်တို့ကအရေးကြီးတဲ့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 ဒီနေ့ကျွန်တော်တို့ကအရေးကြီ
ဒီနေ့ကျင်းပါတယ်ပြည်သူ့လွှတ်တော်အစည်းအဝေးမှာပြည်သူ့ဝန်ကြီးဖြစ်ကျန်းသက်စာချိန်ဆိုပြီးဝန်ကြီးကအခုလိုပြောခဲ့တာဖြစ်ပါတယ်ရှင်စင်ခေါ်မှုတရားတော်အများကြီးပေါ့နော်ဒီစင်ခေါ်မှုတရားတော်ရှော့တယ်လို့တော့မရဘူးကျွန်တော်တို့လေးလေးနက်နက်တန်နေပြင်းနေကျွန်တော်အဖွဲ့တွေနဲ့ တိုင်းမြင်ပြီးတော့မှတပြည့်ပြည့်ကျွန်တော်လုပ်သွားပါမယ်တပြည့်ဆိုတော့ကျွန်တော်သိမရှိကျွန်တော်လုပ်ရကြီးတော့လုပ်သွားမှာရတဲ့ပိုင်းကပြင်းမှာပဲเนาะအစုံပဲเนาะဘယ်ပိုင်းရလို့သတ်မှတ်ချက်မရှိဘူးကျွန်တော်တို့ရတဲ့ပိုင်းကကောက်ပြီးတော့တပြည့်ပြင်သွားမှာဈာပြင်လဲရင်းနှီးမြုပ်နှံမှုတွေကိုရတိုင်းလွှဲလွှဲကိုကိုမလုပ်စေခြင်းပဲနဲ့ထိရောက်ပြီးတော့အကျိုးရှိမဲ့လုပ်ငန်းတွေမှာဒါရင
Usowingo, Sato Kan Alai Dale Pipare. When you Usowingha, Myanmar Nanganaga go to a mu, the MFTB ma, Pipound Tose, or Loga in the Loga, Jambi Pilas, Sangnita, Loga and Gedu Pipare. At that year, she says she do mo, with a Muri, she never may, Jama Yia come on the Lo Pina, near to a Dreto Miadumo, Sebuziama, she will let your body, to be a Jama in Nepatabi, so in the Namene, so we may two few side be neat and yellow, when you Usowing up your body, she. Did the Ningoro are fitting in our going go lap people, Rava. เดี๋ยวเมื่อมาเนี่ยจะยูนันตีเนี่ยเสียสัมปนาคู่ไปอุจจาระนี่ดามากองเงินงานนี่บีรอโอกาสเนี่ยไปสั่งจ้างเงินด้วยที่ละกันยอดอะไรนี่เนี่ยสี่กองยาบุปีรอต่อยาชาพูนี่จ้าเลยลูกสัตว์ไทยน่ะมอร์นิ่งโพสต์เรียนสากาที่กันยี่ด้าเลยไปเลยอะไรโอกาสเนี่ยไปสั่งเรื่องเสียสัมปนาดีดามันหันขยายมาปีกันเต้าจานนี่ยากูนายมินิลีเซลูกาจ้างเงินอะไรที่ปีกองเงินเดี๋ยวมามีดาวลูกเต้าบ้าเขยลูกสู้อะไรแต่เนี่ยล่ะนี่ที่โอกาสเนี่
ကျွမ်းငွေ9000တိဈေးပေါက်တယ်လို့သိရပါတယ်အဲ့ဒီဥက္ကာကပိုင်ဆိုင်ရင်ချမ်းသာကြွယ်ဝမယ်လို့ယုံကြည်နေကြတဲ့အတွက်လေအခုလိုဈေးပြန်ဝယ်ယူနေတာလို့ဆိုပါတယ်စစ်ဆောင်ပနာအနောက်မြောက်လီကျမ်းမြို့မှာတိုင်းထွာခဲ့တဲ့အမေရိကန်အာဂါဒါအေဂျင်စီ လာအိုမြန်မာနဲ့တုံးဝဆိုင်နေဆက်မှာရှိတာဖြစ်ပါတယ်ခင်ဗျာဒီမှာနိုင်ငံဆိုင်ရာသတင်းတွေကိုဥနေရင်ကြော်နဲ့တော်တင်းတီဗီလိုကတင်ပြခဲ့တာပါရှင်မကြာခင်မှာတော့ဆက်သွင်းမြန်ချက်တွေနဲ့သတင်းပြပုတ်ချက်တွေကိုနားဆင်ရမှာပါလွတ်လပ်တဲ့အရှာတန်RFA ရဲ့အင်္ဂါနေ့ညစီစဉ်တွေကိုဆက်လက်တင်လွှင့်နေပါတယ်ကဲကိုနေရင်ကြော်ရဲ့အခုတော့ကလေးစစ်သားဟောင်းကိုအောင်ကိုထွေးအမှုနယ်ပတ်
The Nangano attainment to say Ubri Pomakun in a tapi dia sweat at the jaw, Tigani Marodi, the Gonsigan unit, the Ayama, John Tukavare, Ari Jango, General Arafitan, and go on the gossipy Timbavali Macame. Okay. Go on Gutria, a mutongun at the Yasu, Kanayabi, Nangano Chino Jesse Mupoma, the Ayomati Memu Pomane, Tauna Nene Chola, Maitama Kangayabi. Doctor Sweso Kanayare, Nangano attainment to say Uri Boma Kone, the commute say Gamunemu, Yemu Momonga, Tamatia Sweso Tabare, the Ayon Totu Yanidru, a Mushi Jabi, Guo Gutriga, say that Jaladru, Shom Pion Shoutamuale, Liberal Shida at Dre, Nemia, a main Chazi Genevillo, Guo Gutri, Mapitu, Mat Isawinga, Jovare. Who say Mabulu, Bona Pitchin is out of Jesro? Oh, Yom Yang Tinale, who's on the Liban Yaldavi, Liban Yaldavi, or Divadale. ໂອໂຕອັງກົນເບັກກະແລ້ວຄຸນາບໍ່ໂຕເດີ້ບໍ່ອ້າຍຖ້າແມ່ນໂຕແລ້ວຖ້າໄລດໍຕິດແມ່ນບໍ່ລະບາດສໍດີ້ໂຫຕະຫວ່າບໍ່ອ້າມັນດຽວບໍ່ບ້ຽວຫນີແລ້ວໂຕອ້າມັນດຽວມາຜິດບໍ່ມະລາລະໂອໂຕລະແທ້ມາແບບອຍາອ່າລົງວ່າຊິຫນີດໍໂຕລົ້ສອງແຈດໃນແບບເລົ່າຕົວດໍ
ကလေးစစ်တာဟောင်ကိုအောင်ကိုထွေးဟာလက်ရှိအမှုရင်ဆိုင်နေရတဲ့နိုင်ငံတော်အထိတ်မဲ့ဥပဒေပုံမှန်ခွန်အမှုကိုတကုံမျိုးတစ်စိတ်ကမ်းမျိုးနဲ့မူရဲမှုမမောင်ကတရားလိုပြုလို့တရားစွဲဆိုထားတာဖြစ်ပြီးကိုအောင်ကိုထွေးရဲ့ရှင်းနေဖြစ်သူကရုံးပြောင်းလျှောက်ထားမှုကကြံ့ကြာနေတာဖြစ်ပါတယ် ကိုအောင်ကိုထွေးအမှုရုံးပြောင်းစစ်ဆေးတာနဲ့ပတ်သက်ပြီးခရိုင်ရုံးကအကြောင်းပြန်ကြားတာမျိုးမရှိတဲ့အတွက်အမှုကကြံ့ကြာနေတယ်လို့ကိုအောင်ကိုထွေးကပြောပါတယ်အမှုပြောင်းစစ်ဆေးမှုနဲ့ပတ်သက်ပြီးတော့ဒီတရားသူကြီးကိုကျွန်တော်ကဟိုအခုဦးချစ်ကိုတရားသူကြီးကိုကျွန်တော်ကဟိုလုံးဝယုံကြည်မှုမရှိဘူးဘာလို့ယုံကြည်မှုမရှိဘူးငါးငါးခါခွေးအမှုမှာလဲသူကတရားလိုလုပ်ပြီးကျွန်တော်နှစ်နှစ်
ကိုယ်တော်လည်းရုံပြောင်းတင်လာတာလေးဘက်ကြော်ပြီးယမန်ကြီးလေးဘက်ကြော်ပြီးအခုချိန်ထိဘာမှဟိုခရိုင်ရုံးကနေပြန်လာပြန်ကြလာခြင်းမရှိဘူးအကြောင်းပြန်လာခြင်းမရှိဘူးဘာမှတူးကြလာခြင်းမရှိတဲ့အတွက်အမှုတွေကအများကြီးကြန့်ကြန့်နေတယ်တရားရုံးတွေကမှန်ကန်တဲ့တရားစီမှုမရှိတယ်လို့အမှန်တရားတွေကိုဘယ်အချိန်မှရမှာလဲလို့နိုင်ငံတော်သမ္မတကိုကိုအောင်ကိုထွေးကမေကွန်ထုတ်လိုက်ပါလေကျွန်တော်တို့ကဘာလဲ
ဒီအတူကြီးကိုယ်တိုင်ရောက်တရားလိုလုပ်ပြီးတော့ဟိုနည်းနည်းရှင်းတယ်နဲ့တရားရုံးမထင်မှန်မြင်မှုတွေနဲ့ထပ်ပြီးတော့တရားဆွဲနေတယ်တကယ်တရားရုံးမထင်မှန်မြင်မှုလောက်တာဒီတရားရုံးနေရာနဲ့ကျွန်တော်ပြောမယ်ဆိုကြီးသူတွေယုံကြည်နိုင်လောက်တဲ့တရားရုံးနေမဟုတ်ဘူးမှန်ကန်တဲ့တရားစီရင်ခွင့်ကိုကျွန်တော်တို့မရရှိဘူးเนาะရှင်နေချင်းဒီလည်းမှန်ကန်တဲ့တရားစီရင်ခွင့်မရှိဘူးတရားဥပဒေစိုးမို
ကိုယ်ကိုယ်တွေကကလေးစစ်သားဘဝအတွေ့အကြုံတွေကိုသတင်းမီဒီယာကနေတဆင့်ထုတ်ဖော်ပြောဆိုခဲ့တာကြောင့်တမရော်ကနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုနဲ့တရားစွဲဆိုခဲ့ပြီးအဲ့ဒီအမှုကိုရင်ဆိုင်စဉ်ကတရားသူကြီးကိုဆဲဆိုမှုအတွက်တရားရုံးမတိမဲ့မြင်မှုနဲ့ထပ်မံတရားစွဲဆိုခံရပြီးအမှုနှစ်ခုအတွက်ထောင်ဒဏ်နှစ်နှစ်ခွဲကြာခံထားရတာဖြစ်ပါတယ်။တရားရုံးကိုတပိတ်မှောက်ပြီးတရား
Jemu Mamonga, Nangano attainment as they Uri Poma Cornet, Tama, Mupet, the Asses or Tamugo, Leshi in Sainiara, Pipalekania. Taro, General Arif is the Renok Guan, the Captain Piadorava. Okay, ရခိုင်လွတ်တော်ဘက်ကသတင်းတင်ပြရအောင်နော်ဟုတ်ကဲ့ပါရခိုင်ပြည်နယ်ရန်ပြည်မြို့နယ်ကပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးတန်းမောင်ကိုရခိုင်ပြည်နယ်အစိုးရကစစ်တပ်ရဲ့ဥရေပုံမှန်60ချောက်ကားကြီးနဲ့အေးအေးဝေဝေမှုဖွင့်ထားတဲ့ပုံမှန်ဝေဖန်မှုတွေရှိနေပါတယ်အော်ရဖေးသတင်းတော်ကိုမင်းတေးအောင်ကဆက်ပြီးတင်ပြမှာပါရှင်ဟုတ်ကဲ့ရခိုင်ပြည်နယ်ရန်ပြည်မြို့နယ်ကပြည်နယ်
Lanwe Makansung Sobi Yidagera Pibare, Edi Yidagena Patabi, Rakabine Binayan Nyonjayamung Yong, Dudia Nyonjayamu Usi Nolaga, the Yellow Lobiro, Sidimu Ahmedem, Yoma Yeskama, Saduye Ubre Boma Chasujaka Hajine, Jumadun Yaniga Amunpinaraba, Dahabine Suyabo, Didagani Yonjimu Yojazin and Eloya de Kulo, Webandu Riga Sobare, Dudia Nyonjayamu Usi Nolagaro, Akulo, Yeju Bodre, Binayetanaga Sizina Mahobe, Rakabine Wendijo Unimuko and Sizina Pidalo Piotabare, Bine Ludogozele de Ugo, Bine Asuya Apuega Akulo, Yeju Bodre Sayene Gizana Badabi, Akuya Bandi Dagane Ajama, Weba Mumidalani Rago Diavare, Bine Asuyaha, Pidulune Kingwane Sore Acheha, Rakabine Malachi Pibone and Mandiago Pidedre, Akulo Yaha, Mapied de Mulo, Sibi Mugan Luji Upide Udabwing of Yobare. ဟံမင်းနေဆိုတာဟာအတိုင်းနဲ့ပြင်းနေဆက်လေးခုမှာဒီလူလူနဲ့ကင်းကွာဆုံးဒီလူတွေကမှတ်ကမှုနဲ့ဆိုတာဖြစ်တယ်လို့ရေးတာတစ်ခုတွေ့လိုက်တယ်အဲ့ဒါဆိုလည်းဒါမှန်ကိုပြောတာပဲကျွန်တော်တို့လည်းဒါလိုပဲမြင်တယ်နော်ဒီဟံမင်းနေဆိုတာဟာဒီလူလူနဲ့ကင်းကွာနေတယ်ဒါကလူတိုင်းပြောနေကြတာပဲဒါလေးပြောရင်ဟောင်းနဲ့ဆက်သက်ပြီးမှခံလို့တယ်ဆိုတာလည်းဒါခံရရင်သူကောင်းသမားပြောင်းမပြ
Namanigan, Dangan, Yalam Hidden. The Gallo did the Lutuna, so I can't go there so in.
ဒီလိုလုံးချင်းကပို့ပြီးတော့ကင်းသွားစေမယ်လို့ကျွန်တော်တို့ကတော့အဲ့လိုပဲသုံးတော့ပါတယ်။တောင်လုံးကမဖြစ်တဲ့ကိစ္စပါလို့ဒါကတော့ဒါလိုပဲပြောလို့ပါတယ်။ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဦးတန်းမအောင်ရေးသားခဲ့တဲ့စာထဲမှာအခုနှစ်မှာမြန်မာတနင်္ဂနွေနေ့ဖော်ပြထားပြီးအဲ့ဒီအထက်မှာရခိုင်ပြည်နယ်ကအောင်ချက်အမှန်26ဒသမ၄၅ရာခိုင်နှုန်းကိုမှားယွင်းဖော်ပြမိခဲ့တဲ့အတွက်အမှန်
ကျွန်တော်တို့ကလည်းဒီအစိုးရခေတာပြည်သူအနာအာပြည်သူစီကိုရောက်တယ်ဆိုပြီးတော့ကျွန်တော်တို့2000တစ်ဆင်းကတော့အကုန်လုံးကြိုခဲကြတယ်။ ကောနိုမျိုးလင်းချေကြတယ်ဆိုတော့လက်တော်ကိုယ်စားလေးတယောက်ကသူမြင်နေဟာကိုပြောတယ်လို့သာလူပုဂ္ဂိုလ်တုံးချင်းပြောတာလေးဖြစ်တယ်ဒီဟာကိုဒီလိုတရားဆွဲတယ်ဆိုတာကကျွန်တော်တို့ရဲ့ဒီလက်လက်စွာပြောဆိုခွင့်ကိုဒါချိန်ချောက်တာပဲဒီအစိုးရလက်ထက်မှာလက်တော်ကိုယ်စားလေးနေရာဆွဲတာကိုယောက်ကတော်တော်လေးပေါ့ယောက်ကအခုကျွန်တော်တို့ဒီဥတ္တမဟုတ်ပေါ့လေဆိုတော့အဲ့ဒီအစိုးရလက်ထက်မှာဒီလက်တော်ကိ
Anaitabura, Madia Dasi Kangwada, Athe Pida, Namsheda, Malio Oza Dona, Damamo Shalana, Sare, Ingayedugo, Pobia Tabare, Davi Mepine Hudogozele Udama U Yidagere, Sheledria, Ogo do U, Boma Yida Doso Ramium Hodago, Driare Dre, Asuya Puga, the Yasuzo Geno, Suzo Red, the Bomia Pine Rule, Shine Umiumia Hinga Tabiavare, Bine Hudogozele Udama Ugo, Asuyaga Pansi Sesugan Pugo, Bine Hudo Ogota and Quin Down Tarelo. ပြည်နယ်ထွက်တော်ဒုတိယဥက္ကဋ္ဌဦးမြတ်သန်းကမနေ့ကပြောထားပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးအာမခံပြည်နယ်နဲ့အမှုန်တစ်ခုကိုဖမ်းဆီးစစ်ဆေးခွင့်တောင်းတာဟာဥပဒေနဲ့ညီညွတ်မှုမရှိဘူးဆိုပြီးတော့လေဥပဒေကြေညာသူတွေကထပ်ပြကြပါတယ်ရခိုင်ပြည်နယ်ထွက်တော်နဲ့ပြည်နယ်အစိုးရရောကြားပတ်တိုင်းမှုတွေဟာအခုနှစ်အတွင်းမှာပုံမပြင်းထန်လာနေပါတယ်ပြည်နယ်အစိုးရအဖွဲ့ကဒေသတွင်းဆောင
ดาวเวงก็เนี่ยเยสเยสุสิจะเดเนี่ยพระโดกาสุนันสิสิเกบีมาจากเงินพระโดมาไม่ค่อยส่งเพียบุชินีบาร์เองดีอาชีนุเรียด้วยมาปีเนี่ยพระโดกุสเลดูโกปีเนี่ยสุยากาสัตว์เยอุบเดบมาเช่าสิจากาฮาจีเนี่ยมุ่งพุ่งเอเยียบุลลุสเอาเนี่ยอาชีนีมีอุปบาลาร์พี่บาร์เองรักข้างปีเนี่ยพระโดเนี่ยปีเนี่ยสุยารัวจ้าอาชีนุเรียพอได้มูริกาเนี่ยไทยได้ดูมูริสิอุดีนีวิโลปีเนี่ยพระโดกุสเลดูอังเวงก็ต้องตาบาร์เอง รถโดนอ่ะโซย่าพูดเนี่ยแต่พอได้มูกันเนี่ยใช้ได้เป็นมูสิโกตัวนี้เลยรู้จำนวนมีเนี่ยอันนี้เราบ้ามาเขาเด็กกิสาลีดีๆเลยกูเช่าโลกนี้มีโซย์เนี่ยรถโดนพักอะไรโซย่าไม่พัฒนาเด็กกิสาลีดีกูจะรูปยามีเด็กหาได้ดีข้าเราสอนให้เด็กกิสาลีดีชินีเนาะพอวิปยันทะเลเมลูจะรู้อยู่ซะเลยมาเด็กก็รถโดนอ่ะโซย่าจันเลยยินเลยมีโลเอซีเซนได้ยังมีดูดีเอจูบสอนให้เด็กกิสามาแต่เราอยู่ที่พัฒนาเพื่อตัวนั้นมูดีเต็มมามูดี ยังกูเดียวจะสิมูดีพี่ลายแต่เรียอนาคตจะมาเข้าอะไรจะลงมีนาการุปัจจัยมูอันนี้เส้นที่ยังกูเดียวคิดได้ยังเส้นมูดีพี่ลายเลยเมื่อเราจะโน้ตตรงได้ปะเด็กจ้ะรักข้างปีนี้สุยาพูดเนี่ยปีนี้ทุกคนจะเลือกอุโกอะคุณลองมองพูดเอเยียบุโจซาร์นะปัตตาบีแต่ยังเว้นทุกบุโจซาร์ไม่ชิดเดือดเลยแต่ยังลูกพี่มองพูดนาร์เรปีนี้เป็นยังยังมองอยู่ดาวิชิตุริกาเลยอาทิตย์ที่ทุกบุโจซาร์บุโจซาร์นี่ระดุยาบาร์เรปีนี้ทุกคนจะเลือกอุตมะอ
amia piara dego, rakan binega pusubu lumun konyago atong bune duri aja. We ban yeda jare a janare pide dwe, sebi tujara mshibulole, pioso muri shibare, dabi me asuya pega. Bina todo gozele de ugo, a kulo a yu bo josare bomaro, namlena piare lo di dagani aja, pioso we ban yara pibare. Bina todo gozele udama ugaro, tu anina a mango yedagera pide dwe, tu abo a mukinare gizabo, yin san kishin dome lo biobare, kamia. ကြတော့ရခိုင်ပြည်နယ်ရင်းမြစ်ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးတန်းမောင်ကိုရခိုင်ပြည်နယ်အစိုးရကစစ်တပ်ရဲ့ဥပဒေပုံမှန်66ကြီးနဲ့အရေးယူအမှုဖွင့်လာတဲ့အနေနဲ့ပတ်သက်ပြီးကိုမင်းတယောင်တင်ပြခဲ့တာပါဒီကိစ္စနဲ့ပတ်သက်လို့ RFA ကရခိုင်ပြည်နယ်အစိုးရအဖွဲ့အတွင်းမှဥတ္တမောင်ဆွေကိုဖုန်းနဲ့ဆက်သွယ်ခဲ့ပြီးမဲ့ဖုန်းလက်ခံဖြေကြားခြင်းမရှိခဲ့ပါဘူးရှင်
Okay, kunjungi jauh. Kau nak tahu di pihne soya pui wujud ini pada jadi dia jaga kulit saya, no? Okay, wadah lah siapa ni apa? Arief mata yang lagi awan itu yang apa? Wen lalu kau sila kunau Indonesia ni yang lila ikhizin tu yang mereka sah. Tami kena apa? Tanah pada lo di sini mana awan itu sains sains logo. Jenol Arief itu ni nama awi matang sedar mungkin ada nasi ni apa? Kamu? Soya pui apa? Jadi ni ya awan itu yang apa? Awan di lalu kau sila kunau apa? Nanya zaki ikhizin siapa? Tama yang kau mau beli apa? Tama tu ayah aku supaya dia lupa. Di ni soya pui apa kau belum mesti tahu lah. Siapa? ที่สิ่งที่เราไม่พอแล้วเนี่ยเราไม่มีเงินเนาะแต่เมื่อเราทุ่มเงินดีขึ้นมาบ้างนะเอามาดูตัวเกษตรในนาหรือที่สักเดือนนี้เช่นเช่นตัวอย่างเลยที่สักเดือนเมื่อเราอย่างเลยดูเศรษฐีอย่างเนี่ยมันเป็นที่อย่างละมันยิ่งก็เป็นคอมมิชชั่นตัวอย่างละลูกจะเอาไปขายจะเอาลูกแต่เมื่อเราชี้กันว่าเลยเมื่อตอนเราส่งเงินไปเอาเงินใช้ทำงานหรือเช่ามาเดี๋ยวเราเอาสิ่งที่ปกติใช้มาเออเมื่อตอนเราต้องเคยใช้ใช้ดีจ่ายมาถูกคู่ตัวเราเลยชอบพิมพ์
sikan tamat cahde belum nyasi lelu ba. ဒါကရှမ်းပြည်နယ်အစိုးရဖွဲ့ဝင်ကြီးတွေအတွက်ဒီ4က86ဝယ်ယူဖို့2018ခုနှစ်မှာထည့်သွင်းရထားတာနဲ့မြို့တော်ဘန်မှာငွေကြက်တန်း6000ရှိရာရင်းနှီးမြှုပ်နှံမဲ့ပေါ်တိုင်းလွှတ်တော်ကိုယ်စားလှယ်ရေးကလွှတ်တော်တွေမှာပြင်ထင်မဲ့ကန့်ကွက်ကြတယ်လို့ပြည်သူတွေကြားမှာလဲတိုင်းအစိုးရကိုဝေဖန်နေကြပါတယ်အရပ်ဖြစ်တဲ့နေ့တော့မတ်တီဗီမင်းစင်ကဆက်ပြီးတင်ပြမှာပါရှင်ဟုတ်ကဲ့
ရှင်ဦးတိုင်းဒေသကြီးအစိုးရဖွဲ့ရဲ့2019ပြည်နာနှစ်အကြာသုံးခန့်မှန်းချက်ငွေစင်းရထားချက်ထဲမှာဝင်ကြီးတွေအတွက်ဖို့ကာစေစည်းဝယ်ယူဖို့ငွေကျပ်သိမ်းပေါင်း1000ပန်လုပ်ငန်းမှာငွေကျပ်တန်း600ရှိရာရှင်းလင်းမြုပ်နှံပို့ရထားတဲ့အပေါ်လွှတ်တော်ကိုယ်စားလှယ်တွေနဲ့ပန်နာယီစီမံကိန်းနဲ့စီးပွားရေးကော်မတီတို့ကကန့်ကွက်နေကြတာဖြစ်ပါတယ် အဲ့ဒီရထားချက်နှစ်ခုကိုပယ်ဖြတ်ပေးဖို့ပန်နာယီစီမံကိန်းနဲ့စီးပွားရေးကော်မတီဥက္ကဋ္ဌဒေါ်စင်နာမင်းကလွှတ်တော်ထံကိုတင်ပြခဲ့တာပါမြို့တော်ဘက်မှာငွေကျပ်တန်း600ရှိရာရင်းနှီးမြှုပ်နှံမဲ့အပေါ်မဖြစ်သင့်ဘူးလို့ကန့်ကွက်ကြတာဖြစ်ပါတယ်ကိုယ်စားလှယ်တွေကကန့်ကွက်နေပေမဲ့အဲ့ဒီရထားချက်နှစ်ခုကိုမပယ်ဖြတ်ပေးနိုင်ကြောင်းတိုင်းစိုးရအဖွဲ့ဝင်စီမံပန်နာဝင်ကြီး
ဒီနေ့ကျွန်တော်တို့ရလက်ချက်ကအသုံးပြုပြီးတော့ဟောင်းလွှဲနေတဲ့ရှင်တွေဖြစ်တဲ့အတွက်ကြံ့ခိုင်မှုမရှိကြောင်းကိုတင်ပြခဲ့ပါတယ်မြို့တော်ဘန်ဟာစီးပွားရေးလုံဆောင်တဲ့ဘန်မဟုတ်ပဲရန်ကုန်မြို့တော်စီမံသားရေးကော်မတီကရရှိရဲ့အခွင့်ဘဏ္ဍာတွေကိုတင်ထားတဲ့ဘန်မှာငွေကျပ်တန်ပေါင်း6,800ယင်းလေးမြောက်နံပါတ်မလို့အပ်တဲ့အကြောင်းထောက်ဆန္ဒမင်းကမနေ့ကလွှတ်တော်မှာတင်ပြထားပါတ
Did up when you long and maton serve drip petty your don and yellow cooling you two mean with your worry? กังวะดาอังเกโรบ่ยุ่นเนี่ยดิมากะดิพุ่มยุ่ยด้วยดิซ้อมมุโลงงานนี่มาย่อตัวละบ่ดิแลนเปลี่ยนบ่รู้ดิยินเหมียวนี่ลุกพุ่รู้จ้ะรอดิโดกุสเลดิเอดาตู่ยุ่นเนี่ยละยุ่นเนี่ยละมาเนเนนี่ย่อตัวละบ่ย่อตัวละหาอูดามาอูมาบ่ดิซิเป็นบามาละอังเกโรกังวะละซอร้องชิเอาดิดาอูละกังวะเดดิกาดิอะละเหมียเลยบ่ดาอูเนเนนี่ช่อละลุชินอพุ่มยุ่ยลุงงานนี่ยุ่นเนี่ยดิมาปูพี่รู้ตู่พี่รู้ลุ่นเนี่ยละบ่ถ้าจี
ตัวเองก็ลาเวทีแล้วเว็บเนาะแต่แม้กูจะเราเป็นจะทำในนี้เลยเช็ดเสียสีอย่างสุดเลยครับว่าจะมาเราเอาการกวาดมาเช็ดมันในรูมาสุดเลยเช่นอุ้มมาลิงอาที่เว็บมาแต่มาตัวเว็บตัวบ้านเราแต่ช่วงเราคงล้มเวลาไม่ใจพูดเยอะใจว่าจะมาตัวเว็บตัวบ้านลิงอาที่เราเว็บมาสุดเลยเว็บตัวเป็นแม่เป็นลิงอาเท่าไรนั่นต้องรู้มียังไงบ้างว่าจะมาเราที่ดูดิเช็ดเสียนะว่าเป็นมาเย็นนิ่งเลยไม่อยากท้าเจ้าหาเลยไม่เช็ดเต็มมือเราทอดีจังอาสุวารี ทำไมจะมาดูว่ามาตรงไหนดาวสุดละโอเคถ้าไรตัวตัวเป็นแม่ที่การอาชีพจะมาดูว่าที่เป็นแปลงอะไรตลอดมาตัวตู้เย่ที่เป็นยังไงเรื่องเรื่องนี้จะทำไว้สิ่งอะไรถ้าขนาดมาป่าวผมยังมาในงานแผ่นนี้เลยมีอะไรด้วยในงานเราไว้แผ่นนี้เลยมีอะไรด้วยสิ่งเป็นแปลงอะไรที่ปูวิโรบอนอ่ะผมมีอะไรลงงานนี่เลือกการอยู่ผมจะมาในเนี่ยเราจะพูดไม่จัดละผมถามว่าจะมาดูเสียงมันอ่ะอุณหภูมิมาเลยสุดท้ายก็การเตือนหาเลยสิ่งอุ้ยจะมาตัวสิ่งไว
ဒီပြုတဲ့ဘတ်ဂျက်ကိုတာလိုချင်ကြောင်းမင်းကြီးကလွှတ်တော်မှာတင်ပြထားပါတယ်။တိုင်းလွှတ်တော်နဲ့အစိုးရအဖွဲ့သားများသဘောထားကွဲလဲနေတဲ့အတွက်ဒီဘတ်ဂျက်ရထားခြင်းနဲ့တိုင်းလွှတ်တော်ကိုယ်စားလှယ်ရဲ့ဆွေးနွေးအကြံပြုချက်တွေကိုဝန်ကြီးချုပ်ထံကိုပြန်လည်ပေးဖို့ဆုံးဖြတ်ထားပါတယ်။လက်တလုံးမှာတိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကဒီပခီးစဉ်ကိုရောက်ရှိနေတဲ့အ
ဒီကိစ္စပေါ်မှာရန်ကုန်မြို့ကန်တခုဖြစ်တဲ့မမိုးကအစိုးရအနေနဲ့စိန်ခံပစ္စည်းအတွက်ငွေကြေးအမြောက်များသုံးစွဲတာမဖြစ်သင့်ဘူးလို့ပြောပါရယ်။
ဖြစ်တဲ့အချိန်မှာတရားမဝင်များရဲ့သူရဲ့စက်ဖတ်တော့ကိုယ်တိုင်ကြီးအရင်စင်းရည်မဟုတ်ပြည်သူရဲ့စင်းရည်စင်းရည်ဒီစီရမ်းကြီးရောကတ်ထားတဲ့အခွင့်အရေးကိုသင်္ခါမှုအတွက်အစိုးရအသုံးပြလိုက်တဲ့စုလာဟာမဟုတ်ပြည်သူရဲ့နေခံစားခြင်းတော့အရင်ဝင်နေစရာကောင်းတော့ဘောနော်မဖြစ်သင့်ဘူးလို့ပဲအမားတို့ပြောခြင်းနဲ့ဒီချက်ပို့ပြီးတော့ဒေသတာလည်းဝယ်လို့ရပါတယ်ဧည့်သည်ကျူတာလည်းဧည့်သည်
ဒီကြောင့်မတင်တိရစ္ဆာန်တွေတင်ပြပါလိမ့်မယ်ခင်ဗျာ Okay ပါ ရှင် သမရတဲ့ဝင်းမြင့်ကအဂရိလိုက်စာမှုတွေကိုအသေးစားကင်တွယ်သွားမယ်လို့သူရဲ့နှစ်သိမ်းမိန့်ခွန်းမှာပြောခဲ့တဲ့အတိုင်းပြီးခဲ့တဲ့ဧပြီလမှာအစားအသောက်စေဝါနဲ့ကိုကေရေးဦးစီးဌာနရဲ့ညွှန်ချုပ်ဒေါက်တာတန်းထွတ်ကိုစပြီးတော့အရေးယူပါတယ်အဲ့ဒီနောက်မကြာခင်ရပိုင်းအတွင်းမှာပဲစီမံကိန်းနဲ့ဘန်ဒါယီဝင်ကြီးဌာနရဲ့ပြည်ထောင်စုဝင်ကြီးဦးကျော်ဝင်းကိုလည်းအဂရိလိုက်စာမှုတိုက်
ကျွန်တော်တို့ကတော့ဒီကိစ္စလေးကိုကော်မရှင်ရဲ့ဥက္ကဋ္ဌပြန်ကြားရေးဝန်ကြီးဟောင်းဦးတောင်ကြီးကလည်းပြောပါတယ်။ဒါပေမဲ့ဘယ်လိုစုံစမ်းနေလဲ၊ဘယ်တော့ပြီးမယ်၊ဘယ်လိုအခြေအနေရှိရဲဆိုတာနဲ့အတူအကြီးလိုက်စားမှုရှိမရှိဆိုတဲ့သတင်းတွေကတော့အခုချိန်ထိဆက်ပြီးတော့မထွက်လာပါဘူး။ဒါကြောင့်ဒီလိုနဲ့ပဲပြီးသွားတော့မှလားဆိုတဲ့စိုးရိမ်တန်တွေနဲ့ဒီဝေဖန်မှုတွေလည်းထွက်
ชนิดเข็มในการยิ้มกับเสียงเอ็ดดี้จ้าจุกตันสิงห์ตรงตาปารีเฟรนซี่เรียนออกมาเช่นชาวตรงที่ยิ้มกับเราก็เอฟดีอะยมูเดียวตายยิ้มอยู่แล้วเพราะนั่นยิ้มอยู่แล้วพูดในนี้ยิ้มอยู่แล้วดาวน์โหลดเงี้ยสูบีจะทุกเปลี่ยนเลยว่าแต่ไม่ได้กูต้องส่งที่แค่เลยที่มันเป็นอาวุธยิ้มเนี่ยเป็นแบบวิจารณ์เทรนี่อะสู้อะไรก็เลยที่เขาสาว ต้องอยู่วิธีทุกเดือนประมาณ10วันแล้วก็เลยที่เขาเนี่ยเป็นแบบมีเงินส่งเสริมอะไรอยู่เลยไม่ต้องทำดีกว่าเออเจ้าดูสิเนาะที่อันนี้ทำได้ใช่เนี่ยเป็นแบบวิจารณ์ลูกสาวนี่ละฮะคนนี้ไม่ทำมือไม่ใช่ด้วยที่เอาไปลูกสาวมือพ่อรู้เยอะเลยว่าจังเลยว่าลูกผู้นี้ที่นั่งเงินตาลูกชอบอยากวิ่งลูกสาวนั่งพูดเสียงชอบอยู่นอกบ้านชีวิตดีเลยเอาไปทำมือจิ้มไปชอบทำมือสบายลงเลยอ๋ออยากสิอยากสิรู้เลยเนี่ยเป็นแบบ กิจการมาตัวหันดาวุกกันแล้วตัวแค่เคลมอะไรฮะแต่ไม่ได้เล่นนานเลยนั่นคือว่าส่วนใหญ่ปุ่ยกันเลยปุ่ยอยู่ที่แค่ไหนนะก่อนเนาะอ่ะอ่ะคุณลุงอะไรเลยสมุดได้ใช้กิจการอู้ที่จะปุ่ยอยู่ปุ่ยเล่นยังทำพวกเนี้ยต้องมีเงินสั้นๆที่จะเอาปุ่ยอยู่ลงในเมื่อสุรุษเชนเนาะแต่ที่แต่มาส่วนจะเชื่อแต่มาส่วนปุ่ยก็ก้าวหน้าไปเนี่ยเพราะนั้นทุกที่พิงกันเราเล็บไปเลยอยู่ลงเด็กนะอุจจาระงูสัมผัสเพียงเยี่ยวบุลูเมลูเลยเ
ก็ตายซาบ่มาไปเปิ้ลสุบิแล้วเยยอยู่ในตะบงนี้ขึ้นเออแล้วก็เราไม่เชื่อหรอกอีเสียไม่ขึ้นหรอกเนาะนอกตะคูอ่ะเปิ้ลหลูโหแล้วไม่เปิ้ลเอาเอาลงตามนี้ไม่ใช่หรอกสรุปอันนี้น่ะจะอาเนี่ยเสียเออแล้วขึ้นตินน่ะก็อังกฤษเลยตามมูตายเสียอีอภัยนี่ภัยอุบัติเลยทอดพี่ได้ขาจ้ะเนาะเราสั่นแปะเปียวเลียได้มาเนี่ยเราเนี่ยเปิ้ลบ่เนาะอะหลอได้มาเราออปเรชั่นลงพี่สั่นแปะเยยอยู่หมู่เลยแล้วอ่ะมั้ยคนนี้ละ
ဒီလိုမျိုးတွေကိုလည်းပြန်လဲပြောင်းနေမယ်ပုံမှန်ပဲကောင်းကင်းကောက်သလိုလုပ်မယ်ဆိုလို့ရှင်တော့တကယ်တော့ဖြစ်အောင်မဟုတ်ဘူးသမနာဟာဦးသိန်းစိန်လက်ထက်ကဖွဲ့စည်းခဲ့တဲ့လက်ပေးလက်ယူပါရောက်ရေးကော်မရှင်ကိုNLD အစိုးရကနှစ်ထောင်ဆက်ခုနှစ်မှာပြန်ကြားရေးဝန်ကြီးဟာဦးအောင်ကြီးကိုဥက္ကဋ္ဌဖြစ်ခန့်အပ်ပြီးတော့အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ဖြစ်ပြန်လဲဖွဲ့စည်းခဲ့တာဖြစ်ပါတယ် ဒါပေမဲ့လက်တွေ့မှာကော်မရှင်ရဲ့စုံစမ်းပုံတွေနဲ့လှုပ်ဆောင်နေတာတွေဟာအားနည်းစရာဖြစ်နေတယ်လို့ပြည်ထောင်စုရှင်းနေများနဲ့ဥပဒေထောက်ကူပြုသူများအဖွဲ့ရဲ့ဥက္ကဋ္ဌဦးကြည်မြင့်ကသုံးသပ်ပါတယ်။သူရှင်းတဲ့အမှုသာသူကရှုပ်ဝဲထားမယ်၊ကြံတဲ့အမှုတွေကိုတိုင်းစာရေးပါတွန်းပေးလိုက်မှာ။
ตัวไม่เลยมาสุดแต่ดูใจเนี่ยสุดเดียวหายอากงบอกว่าบิดูเรียบรู้ใจเนี่ยเรามาเลยจ้ะธนาธนาเลยไม่ใจเราธนาเดียร์เลยไม่ใจเราแต่เมียน้อยเลยไปธนาใส่ยาสุดอ่ะเมียน่ะอ่ะบอกเนี่ยเอาเนี่ยอ่ะเบี้ยอยู่เนี่ยเสียดเบี้ยเลยอ่ะเราไม่รู้วันนี้เบี้ยเราคุ้มจะไปดีจะไปช่วยเลยลูกผมอยู่เบี้ยเนี่ยลูกเนี่ยพี่เลี้ยบอยู่ยารุ่นเดียบีทำไปอ่ะจริงๆเราจะเป็นลมที่บ้านดีแบบต้องเสียด้วยจงยาเราไอ้ใจเมียจ
ไอ้ตัวเนี่ยมันเลวร้ายที่สุดเองอะไรไรซ่าเนี่ยย่อตัวมาวะไอ้เรามาเลวเพนเนี่ยอะไรไรซ่าเนี่ยตามเยี่ยงก่อมาเชียร์โอ้ไก่โดมลูดีไก่โดมลูหัวลูโดมลูเลยเราสมัครพิจารณาดูว่าบ้ามาเราส่งตัวนี้ตัวนี้แบบว่าทุ่มมาหมดหูเลยจะนอนเราไอ้ตัวมีเนี่ยเปล่า จะเทบาเวชินสิมาเกินเนี่ยเป็นอะไรวุ้นจีทานายปีรังสุวุ้นจีหางอุจจาวุ้นกิสาเนี่ยเป็นแบบเดียวก็ไม่ใช่ฮะทั้งในเด็กๆลงในบางอย่างเลยสุบิมยังก็วิบันทับยานี่เลยปอชินีอุจิมีเนี่ยต้องได้ชะการอ๋อเอ๋อแล้วเราดูดีอ๋อเนี่ยพี่ถามว่าดูดีอ๋อเนี่ยคิดได้ท้องสั้นสุดที่คนนี้ก็เลยดีอ๋อเลยสักห้าจีเลยตุลุลิลาสันเยี่ยมไหมอาม่าชอบมาเป็นท้องเนี่ยไล่ท้องซาตุ้ยไหมตาเป็นดูดีอ๋อเลยบ้างเนาะแต่เฮลี่กูพี่
ဒီတိုင်းနဲ့ဗျဥဒိန်းစင်လက်ထက်ဒီတော့ထွက်ခွင့်ပြုလိုက်ပြီးတော့တက်တက်လုံးချမ်းသာနေကြတော့ငါလည်းပြန်မပြောကြနဲ့ပြီးရောအဲ့လိုနဲ့ရုံချုပ်သွားတာပဲအဲ့တော့လူသားတွေကအဖွဲ့စုသူကလည်းဒီတဲ့တော့တိုးတက်လိမ့်မယ်လို့မျှော်လင့်နေဗျာဒီတဲ့မတိုးတက်ဘူးဆိုရင်လည်းသူလည်းဘာမှထူမှာမဟုတ်တဝင်းတဝင်းနဲ့ပဲပြန်ရောက်သွားလိမ့်မယ်လို့ကျွန်တော်အဲ့လိုမှတ်ချက်ပြုခြင်းနဲ့ အဓိကကတော့NLD ဆိုရတဲ့ဟာလက်ရှိမှာမြန်မာနိုင်ငံရဲ့အခြေအနေအရေးရပေါ်မှာစိန်ခေါ်မှုတွေအခက်အခဲတွေကြုံတွေ့နေရတာမို့အကတိလိုက်စားမှုတိုက်ဖြစ်ရေလုပ်ငန်းတွေကိုသတိထားပြီးတော့ထိန်းသိမ်းသိမ်းသိမ်းလုပ်နေပုံရတယ်လို့လည်းသတင်းတောက်ကိုသိဟာတွေကတုံ့ပြန်ပါတယ်။ဒီအဓိကတော့ဗျာသူကအစ်စ်ကသူ့ရဲ့ဒီသူကရန်ရရာကိုရန်ရတာလေဘျူရိုကရက်တစ်မက်ကနီဇမ်မှာသူကမိထားရတာပေါ့။ဒါ
ဒီမဂနီဇင်းကိုပွားထားနေအောင်သူရေယူလိုက်ပြန်လေသူ့ကိုယ်သူအလုံးလုံးပြအောင်ဒီအစိုးရရဲ့အဲလုပ်တွေအလုပ်တွေမှာလည်းထိခိုက်မှုရှိသွားမလားပေါ့နော်ဒီအယုတ်ဆွဲနှုတ်ရင်သူ့ကိုယ်သူလည်းဒုက္ခပေးလဲဆိုလို့ဖြစ်သွားမှာကြောက်ပုံရတယ်အဲဒါကြောင့်မလို့သူလောက်တာခြင်နဲ့နေရာမှာကျွန်တော်တို့လည်းတအားချေစားစားစဉ်းစားစားလုပ်နေပုံရတယ်ဆိုတော့အခုဝင်ကြီးတွေကိုရေးမြူဆိုတာလည်းကျွန်တော်ထင်တယ
ဒီခေတ်စနစ်နဲ့အညီဘလို့လက်စားရမလဲဆိုတာကိုသင်ကြားပို့ချနေတဲ့ဗီဒီယိုဖိုင်ထွက်လာပြီးရဲ့နောက်အဲ့ဒီလာဝကအရာရှိကိုစစ်ဆေးနေတယ်ဆိုပေမဲ့ဘလို့နောက်ဆက်တွဲအရေးယူနေတယ်လဲဆိုတာဒီနဲ့ပတ်သက်လို့အစိုးရကအခုချိန်ထိထုတ်ပြန်ခြင်းမရှိသေးတဲ့အပေါ်ကိုလည်းဝေဖန်ထောက်ပြနေကြပါတယ်။ဒါပြင်လည်းအဂတိလိုက်စားမှုတိုက်ဖြတ်ရေးလုပ်ငန်းတွေအောင်မြင်နိုင်ဖို့အတွက်သတင်း
ထောက်ပြန်ချက်အရတော့မြန်မာနိုင်ငံဟာနိုင်ငံမောက်တရားခုနှစ်ဆယ်ချောင်းနိုင်ငံမှာစစ်တရားသုံးဆယ်ချောင်းနိုင်ငံမှာရှိရဲလို့စီးရင်ထောက်ပြန်ထားပါတယ်ရှင်ဒါတော့ကျွန်တော်RFA ဒီနေ့မတင်းတည်တင်ပြသွားတာပါတော်ရရှင်များခင်ဗျာကျွန်တော်RFA ကိုစာရေးတာပေးဖို့မယ်ဆိုရင်တော့ ထရင်ဒုတိယပိုင်းကိုမတင်းတည်ရီနဲ့ခင်ခင်ကြီးတို့တင်ပြပါလိမ့်မယ်ခင်ဗျာဟုတ်ကဲ့ပါရှင်မြန်မာနိုင်ငံမှာဆုံးဖြတ်ပစ္စည်းတွေကနေပြီးတော့လက်ဆောင်ပစ္စည်းတွေအဖြစ်ပြန်လဲပြုပြင်ကြည့်ထွင်ပြီးတော့လုပ်နေတဲ့လူမှုဝန်ထမ်းလုပ်ငန်းတစ်ခုပေါ်ပေါက်နေပြီးအဲ့ဒီပစ္စည်းတွေကိုကမ္ဘာလှည့်ခီးတယ်တွေအများအပြားဝယ်နေကြတယ်လို့ AFP သတင်းမှာဖော်ပြထားပါတယ်ကြွကြွအမည်ရှိတဲ့အဲ့ဒီလုပ်ငန်းကိုရန်ကုန်တစ်ဖက်ကန်းကဒလမှ2013ခုနှစ်ကကနေဒါနိုင်ငံနှစ်ဦးကကနေဒါနိုင်ငံသူနှစ်ဦးကစပြီးတော့ထူထောင်ခဲ့ကြတာဖြစ်ပါတယ် coffee 8 ခုံတွေကိုချင်းအောင်ဖြစ်တာယာဟောင်းတွေကိုကပတ်တွေဖြစ်စပြီးဆွံ့ပြစ်တွေအမှိုက်တွေကနေလူ၃ခုံတွေအဖြစ်အသွင်ပြောင်းလဲထုတ်လုပ်ရကနေအခုဆိုရင်ဒေသခံအမျိုးသမီး45ဦးကိုအလုပ်ပေးထားနိုင်ပြီးပစ္စည်းအမျိုးအမည်60လောက်ကိုထုတ်လုပ်နေပြီလို့လည်းသိရပါတယ်
ရှိအနေနဲ့တော့ကြွကြွကထုတ်လုပ်တဲ့လက်ဆောင်ပစ္စည်းတွေကိုနိုင်ငံသားတာခီးတွေအားပဲအဝေးများနေပြီးတော့အင်ကန်မြန်မာတွေအနေနဲ့ကတော့အမှိုက်တွေကနေပြန်လဲပြင်ထားတဲ့ထုတ်ကုန်တွေကိုလက်ခံလိုစိတ်ဟာနေပါနေကြသေးတယ်လို့လုပ်ငန်းစတဲ့တချောင်သူတို့အဖြစ်တဲ့အသက် 67ချောင်းနှစ်အရွယ်စီမံခန့်ခွဲရေးအမှုဆောင်သူဖြစ်တဲ့ဝန်ဒီကပြောပါတယ်။သူတို့ရဲ့ရောင်းဆိုင်တွေကိုလည်းစုပ်ပစ္စည်းတွေနဲ့ပဲစောက်လုပ်ထားတာဖြစ်ပါတယ်။ လုပ်ငန်းနေရာကနေပြည်တော်ငါးမိနစ်လောက်ရှောက်လိုက်မယ်ဆိုရင်ဘောလုံးကွင်းနှစ်ကွင်းစာလောက်ကျဝန်းနဲ့အမှိုက်ပုံကြီးရှိနေတာကြောင့်သူတို့အတွက်ကုန်ကျစရိတွေကတော့မပူရဘူးလို့AFP သတင်းမှဖော်ပြထားပါတယ်ရှင်။အင်ဒိုနီးရှားနိုင်ငံဘော်နီယိုကျွန်းကရှာဘာအော်ရန်ဂူတန်လူဝင်တဲ့ကျောင်းကျဆားတဲ့မုတ်တုံတော်မှာတင်မခုတ်ဖို့စိုက်ပျိုးမြင်မလုပ်ဖို့တဘာဝပတ်ဝန်းကျင်နဲ့တစ်တော်ရေးရ
ဒီစီစဉ်နေတဲ့လူလုတ်တူမြောင်းတွေဆက်ရန်နေရာတွေရဲ့တပ်ပုံမတန်းတွေကိုဖော်ပြလိုက်ပါတယ်။အဲ့ဒီဒေတာမှာတိခုတ်တာဆက်ပြုံးမြေဖြစ်ပြောင်းတာရင်းနှုံမြောင်းတူတာတွေမလုတ်ဖို့ပြီးခဲ့တဲ့မတ်လကမိတ်ထုတ်ပြန်ထားတာပါ။ဆန်ကိုင်းပူထရီတော်ကိုထိမ့်သိမ်းဆောင်ရှောက်မယ်လို့ဆိုရတာတောက်လျှောက်ကလေးပဲပြောဆိုနေပေမဲ့အခုတွေ့ရတဲ့လုံရက်တွေကဆိုရအတွက်အဓိကနောက်ဆက်တွေဖြစ
Luo account to talk near Joe Nitan Jasavi, Natosanga Gunega, Ubian Chautu Dogare, Domi Longere, a dread ega chouting of the CV, a meeting Lang and River, Migo Mone Dango, Kangayavare, Eddie Domi Jang, Social Mood Dambuga, American Dollar, Suchabilian, Shide, Lukaba Benga, Trapia Tavare. A shot that been let the moody area have plastic and the individual near be, look the Baba Bawa is a ten day poly at the DB like Bari. ပြီးခဲ့တဲ့သတင်းပတ်ကထိုင်းနိုင်ငံတောင်ပိုင်းမှာတည်ဆုံသွားတဲ့ဝေးလာငါးတကောင်ရဲ့အစာအိမ်ထဲမှာပလတ်စတစ်အိတ်ပေါင်း80တွေ့ခဲ့ရတယ်လို့ပလတ်စတစ်ကြောင့်တည်ဆုံတဲ့ပင်လယ်ငှက်တွေနဲ့လိပ်တွေတွေ့နေကြမြင်ကွင်းလည်းဖြစ်လာနေပါတယ်။ကမ္ဘာပင်လယ်ပြင်တွေအတွင်းမှာပလတ်စတစ်အမှတ်တန်းချိန်8တန်းလောက်ခေတ်ဆင်ဆွပြနေတာပါ။အဲ့ဒီအတိုင်းကြာဟာနေ့စဉ်မိနစ်တိုင်းပ
ပြည်နယ်နိုင်ငံတွေကလာရလို့ဖော်ပြထားပါတယ်။ပြည်နယ်ကကမ်းခြေတွေမှာဆိုရင်တဲထက်ပလတ်စတစ်တွေကိုဒါပိုးပြီးမြင်ရတယ်လို့လည်းဆိုပါတယ်။လာမယ့်2050ခုနှစ်မှာလာမယ့်2050ခုနှစ်မှာပင်လယ်ပြင်တွေတွင်စုပြည့်တဲ့ပလတ်စတစ်ကြံချိန်ဟာတန်200ရာခိုင်ရှိလာတော့မှဖြစ်တယ်လို့အဲ့ဒီအတိုင်းဆက်သွားမယ်ဆိုရင်2050ပြည့်လောက်ဆိုရင်တော့ပင်လယ်ပြင်တွေမှာ50%ပလတ်စတစ်တွေပိုးပြီးများလာတော့မယ
ပြောပါတယ်ပိုက်ကနေလာတဲ့ရှိမြောက်ကနေလာတဲ့ရှိနဲ့တူငါတို့ရဲ့ခန္ဓာကိုယ်အတွင်းမှာအဲ့ဒီပလတ်စတစ်မုန်လေးတွေရှိနေပြီးအဲ့ဒါတွေရဲ့နောက်ဆက်တွဲအန်ဒီယံပါတိဖြစ်လာမလဲဆိုတာကိုတော့မသိရသေးဘူးလို့လည်းပြောပါတယ်အာရှတခွင့်ကမြစ်တွေပင်လယ်တွေမှာပလတ်စတစ်ညံ့မှုပြဿနာနေရင်ဆိုင်နေရပြီဖြစ်တာမို့တခုခုလုံးမရတော့မယ်လို့အင်ဒိုနီးရှားဂရင်းပီးစ်အဖွဲ့ရဲ့အဖွဲ့
Lago, Malaysia, Punyoye Yamungwe, 1 MBD, Luetongzamu, Susajan Patalo, Lassamu, Tachaye, Komshinga, Digini, call you Sisegavare, Tetosatone, Ye, Rosma Mansago, Tutami, Tutametone, do Sisime Niago, Yenene, Colage Rava, Nachaye, Pansine, go down like Dengwe, Yetaquera, Tainire, Nguije, Pisir Nepatalo, Lassamu, Tachaye, Komshinga, Rosmago, Sisege Rava, Nachirazakuro, Lunger and Napamatanga, Nachain Sisege Vare, American dollar, Sedan, Taupingo, SRC, International Comiani, Tuyeko by Pansinego, Pazan Flepianga de Lesurago, Sisege Rava, Edding Wiriha, Sori Bien Mitazua, Lurena Pibi, Nauto, Miazu, Pianpi, like Delu, Nachika Piovare, American FBI Naro, Eddie Dollar, Sedan Joha, 1 MBD, Yamun Mirera Pitelu, Piotavare, Bigger Laga, Nachito Bainet, Kenriani, American dollar, Nasashitan, Conatine, do, Sejide, Cavajo, Lepui, Edui, Lepui, Nari, Yetapoya, Dinse, Migavare, Malaysia, Ma, Jimmy, American dollar, Niangazan, Billion, Shinivare, Natalsangagunega, Malaysia, Nangendari, Dread Nazel, Loka Laza, Delago, Ringit, Goyave, Jani, Chima, Nachiazani, Rosmaga, Sabin Sisobo, Ringit, Tongi, Alok, Gongere, Dread, Eddie Dongale, Biru Jama, Dota, Tokejavare.
ကမ္ဘောဒီးယားနိုင်ငံမှာနိုင်ငံတော်အသက်စာဖောင်မှုနဲ့တရားစွဲဆိုခံထားရတဲ့အတိုက်ခံခေါင်းဆောင်ကင်ဆိုဟာရဲ့အယူခံကိုတရားရုံးကလေးချိန်မြောက်ပယ်ချလိုက်ပါတယ်သူရဲ့အမှုကိုစုံစမ်းနေစေဖြစ်တယ်လို့တရားရုံးမထုတ်ခင်ဆက်လက်ထိန်းသိမ်းထားဖို့လိုတယ်ဆိုတဲ့အောင်ရင်အမိတ်အကြောင်းယူခံကိုပယ်ချလိုက်တာဖြစ်ပါတယ် ကင်ဆိုဟာရဲ့ဒီကမ္ဘောဒီးယားအမျိုးသားကေတင်ရေးပါတီကိုလည်းနိုဝင်ဘာလမှာတရားရုံးကဖျက်သိမ်းခဲ့ပါတယ်။ကင်ဆိုဟာကိုနိုင်ငံတော်တစ္ဆာဖောင်မှုနဲ့ထောင်ဒဏ်230အထိချမှတ်နိုင်ပါတယ်။သူ့ရဲ့ရှေ့နေကတော့နောက်ထပ်အယူခံဝင်အုံးမယ်လို့လည်းပြောပါတယ်။ကင်ဆိုဟာနဲ့အတူအတိုက်ခံတစ်ခုဖြစ်တဲ့ဆမ်ရမ်စီကိုလည်းပြပမှာခိုးလုံနေရတာဖြစ်ပါတယ်ရှင်။ ထိုင်ဝမ်ရေလက်ချောင်းကိုဖျက်ပြီးစစ်သည်မော်လှုပ်ဖို့တမရဒေါ်နယ်ထရမ့်အစိုးရကစဉ်းစားနေတယ်လို့အမေရိကန်ထိပ်ပိုင်းအရာရှိတွေကပြောလိုက်ပါတယ်။တရုတ်အမေရိကန်ကုန်သွယ်ရေးကိစ္စတွေအငင်းပွားနေပြီးမြောက်ကိုရီးယားရဲ့နျူကလ িয়ার လက်ချာမှာမြင်စေခြင်းလို့ဆိုပါတယ်။2019ခုနှစ်တုန်းကအမေရိကန်စစ်သင်္ဘောတစ်စင်းထိုင်ဝမ်ရေလက်ချာမှာခီးတစ်ထောက်နားခဲ့ပူပါတယ်။အခုတော့ဆယ်နှစ်ကျော်ကြာပြီဖြစ်လို့စစ်သင်္ဘောကိုနောက်တစ်ခေါက်စီလွတ်ဖို့အချိန်ရောက်ပြီလို့အမေရိကန်စစ်ဖက်ဆိုင်ရာအရာရှိတချို့ကယူဆကြပါတယ်။စင်ကာပူနိုင်ငံမှာကမ္ဘာကြီးအခြေအနေတစိုက်တစ်ခုကိုဖန်တီးလိုက်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထ
ကျွန်တော်တို့အဲ့လိုမှတ်ချက်ပြုခြင်းနဲ့အမေရိကန်နဲ့မြောက်ကိုရီးယားနိုင်ငံတွေရဲ့အမျိုးသားပိုင်းတွေဖြစ်ကြတဲ့နှင်းစီပန်းနဲ့တတိုင်းမျိုးပုံပန်းတွေလည်းပါဝင်ပါတယ်။တစ်စိတ်ရဲ့တခြားဘက်မှာတော့နှစ်နိုင်ငံအလယ်တွေကိုနောက်ခံထားပြီးတော့နှစ်ဖက်လက်ဆုပ်ပြီးတော့ဆုပ်ကိုင်နှုတ်ဆက်နေတဲ့ပုံတွေလည်းပါရှိပါတယ်ရှင့်။တနင်္လာနေ့တရားပါရတော့ဒီလောက်ပါပဲခင်ဗျာ။ အင်္ဂါနေ့ညချမ်းRFA ရဲ့အစီအစဉ်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန်DC မြို့တော်ကနေဆက်လက်တင်ပြနေပါတယ်။ကိုနေရင်ကျော်ကြီးအခုတော့လူမှုစီးပွားရေးမှုမြင့်အစီအစဉ်ကိုတင်ဆက်ပေးကြရအောင်နော်။ဟုတ်ကဲ့ပါပြန်ဆောင်ပါရှင်။ဦးမျိုးလွင်အပတ်စဉ်တင်ပြနေတာပါ။ဒီတစ်ပတ်မှာတော့ဗိုလ်ချုပ်အောင်ဆန်းပုံနဲ့ငွေဆက်ကူတွေထုတ်ဝေသင့်မသင့်ဆွေးနွေးထားပါတယ်ဒီဆောင်းပါးကို
အတွင်းထွက်ပေါ်လာတဲ့သတင်းတွေထဲမှာပြည်သူတွေဝမ်းမြောက်ဝမ်းသာဖြစ်စေမဲ့သတင်းတစ်ပုဒ်ပါလာပါတယ်။အဲဒါကတော့အမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့ပုံပါတဲ့ဝေဆက်ကူတက်ကိုအခုအစိုးရတက်တန်းအတွင်းမှာထုတ်ဝေသွားမယ်ဆိုတဲ့သတင်းမှာဝန်ကြီးဌာနလိုက်လုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းဘိုးဘန်ဒုတိယဥက္ကဋ္ဌရဲ့ပြောဆိုချက်အရဆိုရင်ဗိုလ်ချုပ်
ကျွန်တော်တို့အဲ့လိုမှတ်ချက်ပြုခြင်းနဲ့အဲ့ဒါဆိုရင်ဘိုးကျုပ်ကဲဂုံတိတ်ခါကိုလည်းထိခိုက်မယ်စားတဲ့အကြောင်းတွေပြပြီးကန့်ကွက်မှုတွေတော့ကြုံခဲ့ပါသေးတယ်ဘယ်လိုပဲဖြစ်ဖြစ်အခုဆိုဘိုးကျုပ်ပုံပါငွေဆက်ကူတဲ့ရင်းနှိုင်းထုတ်ဝေမဲ့လုပ်ငန်းအစပြုနေပြီဖြစ်လို့အဲ့ဒီငွေဆက်ကူတဲ့တွေကိုမလွှဲမသွေမြင်တွေ့ကြရတော့မှာပါအဲ့ဒါလိုသာဖြစ်ခဲ့ရင်
ပြောင်းလဲပြီးတော့ဖြစ်ပါတယ်မြန်မာနိုင်ငံမှာ1985ခုနှစ်နဲ့86ခုနှစ်ဝိဆက်ကူအမျိုးအစားတချို့တရားမဝင်ကြောင်းကြီးညာဖြတ်သိမ်းပြီးနောက်ပိုင်းကလေးကဘုကျော်အောင်ဆန်းရဲ့ရုပ်ပုံပါတဲ့ဝိဆက်ကူသစ်တွေရင်းနှီးထုတ်ဝေခြင်းမပြုတော့ပါဘူးအဲ့ဒီမတိုင်ခင်ကထုတ်ဝေခဲ့ပြီးဒီကနေ့အထိလည်းတရားဝင်နေသေးတယ်တစ်ချက်တန်း၅ချက်တန်း၁၀တန်းဘုကျော်ပုံနေနဲ့ရင်းနှီးထားတာဖြ
piao dua de lu, chike ya ba de. Bojong san po ba, wu se gu a sitwe, yan ne to wu yin, wu ji pong bua mu de, chila ma la, the cha pa a ju tu de yan em le su la, a good pa, su yin yu tin piao dua ba me. Tanti
young lad tolu loopsi. A young at all we gave Budalu, Jab the town down loo, Gamujin with a good the toe with Ayo, Piara Mum Hobabu, Nangam Nangama, with ye yane toe we are a bobaha, Nangaye, Siwa yib manane, Layoni dripime, Ellen with ye devo, listen, tap within it, Manate bobi, Jeto de a car new mother, with ye popwamu pitadaba, Namuna apiensuin. Sit letter go, Pianjin, a sua budget loom we dread, a corn gaugo, take arm go away. We said go yanny toe with don't swear get it, nick a lad we go. Pian me the Riana, Mare, a rich ink a lad cuga. Banayo when ye look at Buzu Diaga, a suya loom we dread, a corn ani, mayale bama busiam luahu. Poor bangani, we said go, yet don't swear like your best will be, do when ye tana a corn uzi murigo, Piosu get we bade. Tajo. A rich in Galaga, Muji Pompa Muno, a lumibi, Witamu, a jam yanajo, Anabai and Taiwayo, Pizuwe Jamaba, Shu Wesuda, Dolago Wedina, Galu, Incham Yelu, Tambu Tepian Tenime, Machu Bionine, Pisigo, where you Suzon at Delay, Tonga Gabu Bade, the Pra Utain Saying Sua Tela Bidden No, a Sua budget at Donsi Edwe, a Kuan Kaukani, when we yawn, Juzala Bade. ดอลลาร์จะเท่าเลียปะวันยันเราย้อนในเดทที่พร้อมวันในเดมุดดามูโกดอลลาร์โกจะเชียปะวันยันที่ยาวสวยชาบีเนี่ยมาจ้างเวดดามูเปลี่ยนเตียวอากองเทพโอเกบุวัดเดทำไมเอ็ดลูกเชียนีออกมายี่ลงงานเชียนวีปะวันปุ๊กงลงงานเชียนที่จูกาดอลลาร์จีจานีราจอบตุลลงงานวีชงบัวเดราจอบดอลลาร์จีดอลลาร์โกจะเท่าเตียปะวันยันที่พี่เอาลูกเบบุตัวโตโอกระตัวอุชิมังโกเปียว ตัวอุชิมังก์สู้อาโกพิฮับปีรามิรองลูกเขยบัวเดกิโลนี้เนี่ยเอเนอร์จีสู้อาเลเทตัวโตลาวจังเวยท่องตรงยาจอนิทาเตียนยาวลาดาบ้าเอเนอร์จีสู้อาเตลาโรมุ่ยจีพงพามุ่ยลงเมมพี่เอาทิ้งทาระด้วยจ้าบัดเดบัจเจลุงเวยกูมุ่ยสักกูอยากทุกด่านนี้ไม่พี่เป้คงงานนี้มุ่ยเวยเอาลุงเวยรู้บ่บางงานนี้มุ่ยได้สาจุทุกยาวเนี่ยนี่เนี่ยพี่เตียนเอาจูซาระด้วยจ้าบัดเดเอเนอร์จีสู้อาเย เลสิชาวลาดาปัจเจกลุงเวจับเปลี่ยนชาวลีเซจโกเอ็ดลูนี่เนี่ยสู้อาโกชีบีบุปีเกเรมิลาตงเซตียนิกาเวสุดดอกาตีบิวเบลัยดาตุยาบาเดถ้าจังเลยเอเนลีสู้อาเลตเทมาจังเวตามูตีเนนิราตุยไนมาเดนมูนานิเนนัทอนสกุนคุเนซานวายลาตียนิมาปุกลิกาบันเวเยตโดลาเวซีจังเวท่องตงอางาเซชิยองซีท่องตงอาเชลเซเนปอบาเดอันนี้เนาะมิลาตียนิมา ดอลลาร์จีท่องตรงอ่ะลีเซนก์กูท่องตรงอ่ะงาเซตีออกุลาตียันนี่มารอท่องตรงอ่ะงาเซลีท่องตรงอ่ะงาเซชอบนัทท่องเสียชิคุเนซานวายลาตียันนี่มารอท่องตรงอ่ะงาเซเน่ท่องตรงอ่ะงาเซลีเจ็บปอกเขวาร์เดอดีเบการอเนี่ยมาจังวิซีโนฮะดอลลาร์เงินเนี่ยนั่นเช่นเนี่ยแต่เนี่ยเป็นดอลลาร์กูจังวิท่องตรงอ่ะงาเซเน่ท่องตรงอ่ะเช่าเสียจามาตียันนี่ละด้วยไหนมาเร่ลาหรือเบ นั่นท้องเสียชิคุณเนี่ยสันวายละที่ยันนี่มาเลยเนี่ยมาจ้างเวดามูฮะตัวเราโก้เวซีท้องตรงอ่ะลิซันเนี่ยชอบยองซีท้องตรงอ่ะลิซันกูป้องลิซันมูในงานงานเวจีเนี่ยนั่นเช่นยังจ้างเวดามูตีเนี่ยเซ่เจ็ดดาวูด้วยไหนมาเร่ที่เช็ดวีอาลงกูช่วงงงตรงตะไลน์เนาะเอเนลีสัวนี่เนี่ยปุจองสันยูปงปามุ่ยเสกูอัดติดวีใช้เท่าเด็ดแต่มุ่ยจีพองปามุ่ยพิลามามหกพูโลตรงตาบาร์เร่ได้เพียง มุ่งสักกูเรียมาอเมริกาก็ต้องยีปุ่นจงสันปงเนี่ยทวีราเปียนในงานที่ช่วงนี้ดูแต่ยังน่ารู้เย่ยบงรีกูบ้าพอพี่ทวีจีอาเปียนปีนี้เนี่ยยีแต่ยังน่ารู้เนี่ยสิ่งนี้เยอะมากพี่อายุตะคุพี่ลานายมาจ้าเต็มใจเลยอ่ะบาร์เร่ตลอดปีมาสามวันอุ้มยูเลยลืมสิวัดเจมอบินสิ่งที่ปาร์คเนี่ยโอเคบ้าจมารู้ RFA ยี่ดีกินเนี่ยแต่เรื่องสิ่งเล็กคุณมีเนี่ยไปจมาเป็นยานาวารอมี ทีนี้เนี่ยสิ่งกูจะเอาไปกันดีจ้าอุจอมินทุนเนี่ยดูอุติเซ่กูเนรินจ่อมาเต้นตีรุ่นเนี่ยจะมาขิงขิงอีรัวผู้วางใจสักแก้วอะไรแต่เพื่อนอีจีเนียก็รอเจนเนชจะไปเลยเชียร์อาร์ฟิโกซาลีดาเปปุเมสโซนบีอูอาร์เอ็มอีเอสซีเบอร์มิสต์แอทอาร์ฟิดอทโออาร์จีสระอีเมลก็เปปุเองยาวไปเลยตอนนี้เนี่ยอุลัยจิสุติมาเลยเพื่อนเกมิ่งยังยังยาวไปเลยครับเนี่ย
listening to Radio Free Asia. This is Radio Free Asia.